Oke, aku mau ambil lagu nih. Tuh bias kecil nih kan cukup baru. Jadi malah cuma usaha mesti pura lagu nih atau cewek nih. Malah udah tua. Hoga, ngatau nasi lagu nih. Sedang malah nasi ngan di mana Lena ini nasi dalam mana bawa ya. Di lo cai ni malah no lasu new no bumbu jeda bawa ya. Mana ya le mana tanai gue deh Lena ini cuci deh no lasu new nasi bumbu jeda bawa. ลาซูมูนั่นเจ็บบงเจ็บตัวเลยไอ้รอจันโอ้เบี้ยจินาลาซูมันนี่เด้เนาะนั่งงานได้ปีดูดีลาซูมิวอะเนาะอเมริกาโซท็อปฟับปีปีบุเนาะอะลูกเบี้ยจินมาเลยเนาะโอ้ตามตัวว่ารอดาจันโอ้ลีจังซิสินี่ดีลูกบีนดามีบีนซิสินี่ดีลามาเบี้ยเนาะไอ้รอตามตัวว่ารอดาดีจูโจดูดีอามันดีจีกูกาเตียวดีเนาะ ที่ตัวเต็มอยู่ด่าเรนี่ยาดีว่าล่ะตามตัวเราเปลี่ยนเลยอยู่มาเว็บอย่างเนาะล่าสุดออกไปเขาเล่ากันที่กูเปลี่ยนอยู่มาเว็บเนาะเปลี่ยนอยู่มาเว็บเนาะไอเราอ่ะมันนี่เนี่ยกูเอาเมียเปลี่ยวเลยอะไรอ่ะอามันดีเดี๋ยวล่าสุดอ่ะทว่าปีจ้าบุอะไรว่าแล้วโอ้โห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 
ဘူးဟောအဲ့ဒါကိုအောင်မင်းကမင်းညပြောရတယ်ဗျာနော်ကိုအောင်မင်းခင်ဗျာမဟုတ်တာတွေလိုက်မပြောတယ်နော်ကျွန်တော်တို့နိုင်ငံတော်ကြီးကဘုရုံမူကြီးမင်းအောင်လန်ကဒီကျူးကျော်သူအမန်ဒီတို့ဘယ်နေမီပေးရလို့လဲဗျာနော်ပေးရတဲ့နေရာတွေပြန်နေကြဆိုဘယ်နေရာပေးရလို့လဲဗျာကျူးကျော်သူတွေခင်ဗျာနော်ယူရတဲ့နေရာတွေကိုပေးလို့မရဘူးဗျာနော်အားလုံးကျွန်တော်တို့ကပြန်ယူရမှာနော်ခင်ဗျာပြောလိုက်မှာတော့တတ်မတော်နဲ့ပြည်သူကြမှာခင်ဗျာအကုန်လုံးအထင်မြင်လွဲမှားစရာဖြစ်တယ်ဗျာနော်ကိုအောင်မင်းနော်ကိုအောင်မင်းနော်ခင်ဗျာစကားပြောတာကြည့်ပြောဦးနော်ဟိုနေ့ကလည်းပြောပြီးဟာခင်ဗျာဟာလာဒီကျူးကျော်သူအမန်ဒီအေရီးယားဟာလာကျွန်တော်တို့မြန်မာ PDF တွေကိုဟာလာနော်အကျိုးနဲ့တုတ်ပြီးတော့ဟာလာဖမ်းပြီးတော့အစိုးရစီပို့ပေးရမှာလို့နော်ခင်ဗျာအဲ့ဒါပြောခင်ဗျာကိုကျွန်တော်တော်ပြောလိုက်တယ်နော်ခင်ဗျာလည်းပြန်မပြေရှင်းနိုင်ဘူးနော်ခင်ဗျာအဲ့လိုမျိုးလိုက်ခင်ဗျာအဲ့လိုလိုက်လုံနေနော်ခင်ဗျာဟုတ်လားတမ်းမတော်နဲ့ပြည်သူကြားမှာဟုတ်လားနော်ပြည်သူတွေကတမ်းမတော်ကိုအထင်မြင်လွဲမှားနေတယ်အဲ့ဒီအထင်မြင်လွဲမှားတာတွေကိုဟုတ်လားနော်အထင်မြင်မလွဲအောင်အမှန်တိုင်းမြင်အောင်ခင်ဗျာပြောရမှာနော်ခင်ဗျားတို့ကအဲ့ဒီအလုပ်ကိုလုပ်နေကြတာနော်အဲ့ဒီအလုပ်ကိုခင်ဗျားတို့တမ်းမတော်နဲ့ပူပေါင်းပြီးလုပ်နေတာနော်ခင်ဗျားတို့ကိုမိုးဟိတ်လို့ဆိုတာဒါပေမဲ့ခင်ဗျားတို့ပြောမှတမ်းမတော်နဲ့ပြည်သူကပို့ပြီးစိတ်ဝင်ကြွဲကုန်တယ်ဗျာတော့ကျွန်တော်တမတော်ထောက်ခံတဲ့လူတော်မှခင်ဗျားတို့ပြောမှဟာတမတော်ဟာဘလို့ပါလိမ့်ခင်ဗျားတမတော်ပေါ်တော့အဲ့လိုမျိုးတင်လာတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတော့သိတယ်တမတော်မှဒီစိတ်မျိုးတော့မရှိဘူးဗျเนาะဒီစိတ်မျိုးမှမရှိဘူးအဲ့တော့ခင်ဗျားတို့ကဘာတွေလဲခင်ဗျားတို့ကဟုတ်လားခင်ဗျားတို့ကတမတော်နဲ့ပြည်သူဟုတ်လားနားလည်မှုရှိအောင်လုပ်ရမယ့်လူတွေကခင်ဗျားတို့ကတစ်ဖက်လက်နဲ့ပြန်တွန်းနေတာလားเนาะခင်ဗျားတို့ကတကယ် CIA တွေလားကျွန်တော်ကအဲ့လိုပဲခါကြိုက်တန်တရားဖြစ်တယ်ဗျเนาะခင်ဗျားတို့ခင်ဗျားနဲ့ကိုမိုးဟင်းပေါ့เนาะကိုအောင်မင်းနဲ့ကိုမိုးဟင်းပေါ့เนาะအဲ့လိုမျိုးဗျเนาะဘယ်သူမှမပေးတော့ဘူးဒီနေမျိုးတွေကိုเนาะခင်ဗျားဒီကျူးကျော်သူကိုပေးလို့လည်းမရဘူးเนาะတတ်ချုပ်ကြီးလည်းပေးလို့မရဘူးခင်ဗျားပေးရတဲ့နေရာပြန်နေကြဆိုပေးလို့ရမလားဗျဒါနိုင်ငံတော်ရဲ့အနေနဲ့ခင်ဗျားပေးလို့ရမလားခင်ဗျားတော့ခင်ဗျားတို့နော်ခင်ဗျားတို့ဒီမိုးအင်းနဲ့အောင်မင်းနဲ့ကတော့တကယ်ဟိုတာတွေနော်တကယ်ပူတတ်နေတဲ့ဟာတွေတတ်မတော်ကလည်းအဲ့လောက်ကြီးလဲတေချာဒီလူနှစ်ယောက်ကိုဟုတ်လားစစ်ကြောကြည့်ဦးနော်စစ်ကြောရေးစခန်းပို့လိုက်မိုးအင်းနဲ့အောင်မင်းကိုစစ်ကြောရေးစခန်းပို့ပြီးစစ်ကြောကြည့်ဦးနော်ဒီကောင်တွေကဟုတ်လားတိုင်းပြည်ဖျက်တဲ့ဟုတ်လားကိုယ့်ကိုပူတတ်နေတဲ့ကောင်တွေနော်တိုင်းပြည်ဖျက်တဲ့ကောင်တွေဟိုဖြစ်နေနိုင်တယ်ဟုတ်ကဲ့ဟုတ်ကဲ့เนาะအဲ့ကျွန်တော်ဒီညအဓိကကျွန်တော်အခုပြောချင်တာကတော့ဟုတ်လားဒီလာဆိုးမှာရှိတဲ့ကျွန်တော်နိုင်ငံသားပြည်သူတွေเนาะလာဆိုးကနေအများဆုံးထွက်ပြေးလိုက်တာကောင်းမယ်ဗျာเนาะခဏတော့ရှောင်နေလိုက်ပါเนาะခဏတော့ရှောင်နေကြပါဟုတ်ကဲ့ဟုတ်ကဲ့เนาะခုပြည်သူလေးတွေပတ်သက်ပြီးကိုမလေးလည်းပြေးခဲ့ပါအောင်များအားလုံးကျေးဇူးပါ